အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာ online ထွင်နေရမည်ကျေးဇူးပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ဒီ Microsoft Office Excel မှာဆိုရင်ကျွန်တော်တို့ဒီအောက်ထဲမှာရှိတယ်ပေါ့နော်ဟိုလောလောဆယ်ဆယ်မှာဆိုကျွန်တော်တို့ကဒီအောက်ထဲမှာရှိ1ရှိ2စသဖြင့်ကျွန်တော်တို့ဒီပေးထားတဲ့ရှိတွေကပြောင်းနေတယ်ပေါ့နော်လောဆယ်ကျွန်တော်တို့ရှိ2ခု3ခုရှိတယ်ဆိုလဲရှိတွေပြောင်းနေမှာဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်တို့ရှိတွေပြောင်းသွားတယ်ဆိုရင်အဲ့ဒါကိုကျွန်တော်တို့ဘယ်လိုပြန်ဖော်လို့ရလဲဆိုတာနဲ့ပတ်သက်ပြီးမျှဝေပေးမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ကဒီနေရာမှာရှိကပျောက်တယ်ဆိုတာကတကူးတကတော့များသောအားဖြင့်သွားပြီးလောက်တာမျိုးတော့မရှိဘူးပေါ့နော်တကူးတကမရှိတော့ကျွန်တော်တို့လောလောဆယ်မှာတကူးတကပျောက်ထားတာပေါ့ဗျာနော်အဲ့ဒီတော့ကျွန်တော်တို့ကတခါတလေမှာကျွန်တော်တို့ဒီ keyboard ကမျိုးခလုတ်တွေတစ်ခုခုမှန်းသိခါပြီးတော့မှအခုလိုမျိုးကျွန်တော်တို့ရှိတွေပျောက်သွားတတ်တာမျိုးဖြစ်တတ်တယ်အဲ့ဒီကကြကျွန်တော်တို့ကရှိကိုဘယ်လိုပြန်ဖော်လို့ရလဲဆိုလို့ရှိရင်ဒီဘက်ကကျွန်တော်တို့ဒီ file tab ထဲကိုသွားလိုက်ပါ file tab ထဲကိုသွားပြီးတဲ့အခါကျရင်ဒီအောက်ဆုံးနားမှာရှိတဲ့ဒီ option ဆိုတဲ့နေရာကိုသွားပြီးပါoption ကိုရောက်လာတဲ့အခါကျရင်ကျွန်တော်ဒီမှာတွေ့ရလိမ့်မယ် advanced ဆိုတာပေါ့နော်ဒီဘက်ထဲမှာလိုက်ရှာကြည့်အလဲလောက်နားမှာရှိတဲ့ advanced ဆိုတာကိုတစ်ချက်နှိပ်ပေးပါဒီနေရာမှာနေပြီးတဲ့အခါကျရင်ကျွန်တော်တို့အပေါ်နားလေးကိုအပေါ်ကိုဆွဲသွားအောက်ဆုံးနားမှာရှိတယ်ပေါ့ဗျာနော်အပေါ်နားကိုဆွဲသွားလိုက်ပါအပေါ်နားကိုဆွဲသွားလိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာတွေ့ရလိမ့်မယ် display option for this robot ဆိုတာပေါ့နော်အဲ့ဒီနေရာမှာသူကဒီနေရာမှာလဲကျွန်တော်တို့က robot ကကျတော့သူကပုံ1ဆိုတာကသူကပုံမှန်အပြည့်ကျွန်တော်ဒီနေရာမှာပုံ1ဆိုတာဒါပုံမှန်တက်လာမှာသူရဲ့ထားတဲ့ပုံစံမျိုးပေါ့နော်ကျွန်တော်တို့ကွန်ပျူတာဒီ Excel file ကိုစဖွင့်လာတဲ့အခါကျရင်ဒါပေါ်လာမဲ့ပုံစံမျိုးလေးတွေဖြစ်ပါတယ်ဒီနေရာမှာလဲကျွန်တော်လိုက်ပြီးတော့ကြည့်လို့ရတယ်ဘာတွေကျွန်တော်တို့ဒီနေရာမှာစကိုးဘာပြောက်တာလို့ဘာလို့ဆိုတော့ကျွန်တော်ဒီနေရာမှာဒီမှာအမှန်ကြီးတွေပြုတ်နေလို့ပေါ့ဗျာနော်အခုလောလောဆယ်ဖြစ်နေတဲ့ပြဿနာတော့ကျွန်တော်ဒီနေရာမှာ show sheet တက်ဆိုတဲ့နေရာမှာဒီမှာအမှန်ကြီးဖြုတ်ထားလို့ဖြစ်ပါတယ်နော်ဒီနေရာမှာအမှန်ကြီးပြုတ်သွားမယ်ဆိုရင်ကျွန်တော်ဒီအောက်ကပြီးတော့တက်တရားဒီမှာဟိုပါရှိတွေကျွန်တော်ရှိ1ရှိ2စသဖြင့်ကျွန်တော်တို့ရှိတွေပြောင်းနေမှာဖြစ်ပါတယ်ဒါလို့ကျွန်တော်ဒီနေရာမှာစကိုးဘာပြောင်းနေတယ်ဆိုလို့ရှိရင်လည်းဒီစကိုးဘာတွေကိုပြောတာနော်ဒါတွေပြောင်းနေတယ်ဆိုလည်းကျွန်တော်ဒီနေရာမှာအမှန်ကြီးပြောင်းနေလို့ဖြစ်ပါတယ်ဒီကဖြစ်တတ်တာလေးတွေပြောတာပေါ့နော်โอเคအဲ့ဒီခါကျတော့ကျွန်တော်ဒီမှာ show sheet တက်ဆိုတာအမှန်ကြီးပေးပြီးရင်ကျွန်တော် okay ဆိုတာကိုနှိပ်ပေးလိုက်နော်ဒါဆိုကျွန်တော်ဒီအောက်ထဲမှာဒါရှိ1ရှိ2စသဖြင့်ကျွန်တော်ဒီမှာရှိတွေဒါပေါ်လာမှာဖြစ်ပါတယ်နော်โอเคအဲ့ဒါဆိုရင်အားလုံးပဲစီပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပြီးတဲ့အတွက်သူ့ဝေကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ BC ကွန်ပျူတာ online ခန်းထဲမှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832129ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber မြစ်တင်ဆက်လက်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC ကွန်ပျူတာ online ခန်းနေဆိုတဲ့ပေးရမည်တင်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်းလင်းချမ်းမြေ့ကြပါစေခင်ဗျာ